မင်္ဂလာပါကျွန်တော်ကတော့ဒေါက်တာခမောင်ဆွေဖြစ်ပါတယ်ပြည်အောင်စုကောင်းကျိုးဆောင်ပါတီ UBP ပဲခူးတိုင်းဒေသကြီးအရှိကျောက်တကားမြို့နယ်ရဲ့ဖြီတုလွတ်တော်ကိုယ်စားလှယ်အဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဒေါက်တာခမောင်ဆွေဟာပြည်အောင်စုကောင်းကျိုးဆောင်ပါတီ UBP ရဲ့တီထောင်သူ19ဦးတည်းကတဦးဖြစ်ပါတယ်ရွေးကောက်ပွဲမှာမိမိတို့ပါတီအနိုင်ရခဲ့ရင်နိုင်ငံရဲ့စောင့်ဝင်နေရေးစီးပွားရေးလူမှုရေးတရားဥပဒေစိုးမိုးရေးငြိမ်းချမ်းရေးစတာတွေကိုယခုတည်းပုံမကောင်ဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်။လယ်သမားဆင်းရဲရင်တိုင်းပြည်ဆင်းရဲမယ်ဆိုတဲ့အစကားအတိုင်းလုပ်ပိုင်ခွင့်သာရခဲ့ရင်လယ်သမားကဏ္ဍကိုတိုးတက်အောင်ပြောင်းလဲချင်တာသူ့ရဲ့ဆန္ဒပဲဖြစ်ပါတယ်။သူဟာဆရာဝန်တစ်ယောက်လည်းဖြစ်တဲ့အတွက်မြို့ပြနဲ့ဂျေးလက်ရဲ့စံမာရေးကွာဟာချက်တွေကိုလည်းနည်းနိုင်သမျှနည်းအောင်ဦးစားပေးဆောင်ရွက်သွားမယ်လို့ဆိုထားပါတယ်။ဒေါက်တာခင်မောင်ဆွေရဲ့ဘဝလက်ဆွဲဆောင်ပုတ်ကတော့ခုရဲ့ဘဝမှာလက်ခံထားတဲ့ဆောင်ပုတ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့သူ့လုံးသမျှအောင်မြင်အောင်လုပ်မယ်လုပ်တိုင်းအောင်မြင်ရမယ်လို့ပဲဆောင်ပုတ်အနေနဲ့ထားပါတယ်သူ့အတွက်ဘဝမှာအမြဲအမတရရှိနေတဲ့စကားစုတစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်အခုခင်နဲ့လဲတိုက်ဆိုင်တာပေါ့နော်အဲ့ဒီဇလံလေးတစ်ခုပြောပြအဲ့ဘာလဲဆိုတဲ့ခါကျတော့ဆောင်ဘုတ်ကလေးကဘာလဲဆိုလူရှင်တော်မူလို့ပြုံးနေတာအသက်ကတော့ဆုံးနေဆိုတော့ရွာတရွာမှာတာမိတာဖာ၃ယောက်ရှိအေးကလူရှင်တော်နော်အဲ့တော့ဒါမြို့မှန်သွားအလုပ်လုပ်တယ်တနေ့ကျတော့သူ့အဖေဆုံးတော့သူ့အမေကနေပြီးလှမ်းပြီးတော့သူ့သားကိုမှားတယ်အသားမိဖေဆုံးပြီပြန်လာခဲ့ဦးဆိုတော့သူကတန်ကျိုးရခြင်းပြန်ပြေးလာပြန်ပြေးလာတော့အိမ်လဲရောက်လဲရောက်တော့သူ့အမေမေးတယ်မေအဖေပြန်มาထားလဲဟာအိမ်မော်ထက်มาဆိုတော့ဒုံပြည့်တက်သွားပြည့်တက်တော့ပြည့်ကြည့်လိုက်တဲ့ခါမှာသူ့ဖေပြုံးပြုံးကြီးအိမ်နေတဲ့ပုံစံဆိုပြန်ပြေးဆင်းလာပြီးတော့အမေရဲ့ကျွန်တော်မနောက်ပါနဲ့အဖေပြန်มาဆုံးလို့တော့အပေါ်မှာပြုံးပြုံးကြီးအိမ်နေတာဟဲ့နင့်ဖေကလူရှင်တော်မို့လို့ပြုံးနေတာအသက်ကတော့ဆုံးပြီမရှိတော့ဘူးကျွန်တော်တို့ဒီကနေ့လက်တွေ့ပြည်သူတွေရဲ့ဘဝနဲ့တွားပြီးတော့ထပ်တူကြဘာလို့လဲဆိုပြည်သူတွေကလည်းလူရှင်တော်မို့လို့ပြုံးနေတာစားစရာအဆင်မပြေတဲ့ခါကျတော့အသက်ကဆုံးပြီလို့ကျွန်တော်ပြောလို့ရပါတယ်ကျွန်တော်ကဒီပြည်တော်စုကောင်းကျိုးဆောင်ပါတီရဲ့ဖောင်ဒါပေါ့နော်ပါတီတည်ထောင်သူ19ဦးထဲမှာပါဝင်တဲ့ဒေါက်တာခမောင်ဆွေဖြစ်ပါတယ်ကျွန်တော်ကယခင်2010-2015တုန်းကကျွန်တော်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်အနေနဲ့အခုတိုင်းနေသားကြီးအရှိကျော်ကားမြို့နယ်ကနေပြီးတော့ကျွန်တော်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အနေနဲ့တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်ကျွန်တော်ကဆောင်ဝန်တယောက်ဖြစ်တယ်နောက်ပြီးတော့နေမာနေတဲ့ဆောင်ဝန်ဆိုကျွန်တော်နဲ့အမြဲတမ်းရင်ဆိုင်နေရတာကတော့အခြေခံလူတန်းစားတွေဖြစ်တယ်အခြေခံလူတန်းစားတွေကအမြဲတမ်းသူတို့ပြောနေတာကတော့အခုချိန်မှာသူတို့အဆင်မပြေဘူးအဲ့ခါကျတော့သူတို့ကိုကဲ့တင်နိုင်မဲ့ပါတီကြီးတစ်ခုတတိယအင်အားကြီးပါတီတစ်ခုကိုသူတို့လိုချင်နေတယ်ကျွန်တော်တို့ပြည်ထောင်စုကောင်းကျိုးဆောင်ပါတီရဲ့ဦးတည်ချက်ကတော့ Federal Democracyစနစ်နဲ့သွားမယ်အဲ့တော့ကျွန်တော်တို့ဟိုရည်ရချက်ကကြတော့ဗာလဲဆိုရခါကြတော့ကျွန်တော်တို့ကဒီကနေ့ကျွန်တော်တို့တိုင်းပြည်မှာเนาะလက်ရှိခံစားနေရတဲ့စာဝန်ရေးစီးပွားရေးလူမှုရေးနောက်ပြီးတော့ကျွန်တော်တို့တရားဥပဒေစိုးမိုးရေးညီညာရေးဆိုတဲ့ဟာတွေကိုကျွန်တော်တို့ကယခုထက်ပုံမူတာလွန်ကောင်းမွန်အောင်လုပ်ပေးမယ်လို့ကျွန်တော်ရည်ရထားပါဒါကြောင့်မို့ကျွန်တော်တို့က2013ခုနှစ်မှာဟလာအတည်ပြုခဲ့တဲ့တောင်လယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဆိုတဲ့ဥပဒေကိုကျွန်တော်တို့ကအကောင့်ထဲပေါ်ပြီးတော့ဆက်လက်ဆောင်သားမှဖြစ်တယ်ဆိုတဲ့ကြောင့်ပြောကြားလိုပါတယ်ကျွန်တော်တို့ပါတီရဲ့ခေါင်းဆောင်ကြီးဥရောဥရှင်မန်းပေါ်မှာကျွန်တော်အထူးယုံကြည်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကတွတ်တော်ကိုယ်စားလှယ်လုပ်ခဲ့တဲ့အချိန်မှာကျွန်တော်တို့ခေါင်းဆောင်ကြီးကလွတ်တော်ဥက္ကဋ္ဌပါအဲ့ဒီအချိန်မှာလေသူ့ကိုကျွန်တော်တို့ဘာလို့သဘောကျခဲ့တာဆိုတော့အင်မတန်ဂရုတည်တဲ့ပုဂ္ဂိုလ်တူဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကယုံကြည်တယ်ယုံကြည်တဲ့အတွက်နောက်တစ်ခါသူ့ရဲ့ဘုနာလမ်းညွှန်ချက်ဆိုတဲ့နေရာမှာကျွန်တော်တို့ Federal Democracy စနစ်နဲ့သွားမယ်အဲ့တော့ Federal မှာကျွန်တော်တို့သွားမယ် Federal သည်เนาะခွဲထွက်ခြင်းမဟုတ်ပါဘူးကျွန်တော်တို့သွားမယ် Federal ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကအာဏာခွဲယူသုံးစွဲတယ်ဆိုတော့ power sharing
Nampi orang risau sesiapa. Ada yang tua macam tu, jangan tu biar biar ni. Jangan orang semua biar lagi dekah mah. Jangan orang tanya nari alungah. Tahu lakukan, tapi bocor. Jangan orang kurang le, apa mah? Jom jeje, abis wasi lu jangan orang ha, saya ni ni dah pipa. Jangan orang yang mah bapian ni lesu. Mubian ni jile, jangan mah isang semu kuah je miari. Kalau jangan orang mubian ni jile, jangan mah isang semu kuah je, nene ni miar nene oh. Jangan usah bibir saya cemar.